ပြပါလူများရှင်ကျမတို့ဖွဲ့သားများဟာ Miss-Golden-land-Myanmar-l ဖွဲ့ချင်တဲ့အတူပျော်ရွှင်စွာနဲ့2014ခုနှစ်ဇူလိုင်လ29ရက်နေ့ကစတင်ပြီးတော့ရန်ကုန်မြို့ကနေစတင်ထွက်ခွာလာခဲ့ပါတယ်ရှင်မစ္စကိုနယ်မြန်မာပြည်ဝန်ဝင်များရဲ့ပျော်ရွှင်မှုတက်ကြွမှုလမ်းဆန်းမှုများကိုကိစ္စတခြားလုံးမှာမြင်တွေ့ရမှာပဲဖြစ်ပါတယ်ပြပါပြများရှင်နေ့လေကတည်းကရန်ကုန်ပြည်ကနေစထွက်လာတဲ့ကျမတို့ဖွဲ့သားများဟာ125မှာရောက်မှာတော့ခေတ္တအနာယူပန်းဖြေခဲ့ကြပါတယ်။မင်္ဂလာပါရှင် Skynet Update Channel ကိုကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်ညီများရှင်ကျမတို့မြန်မာနိုင်ငံဟာခင်မင်ခွင့်ပြုတိုးတက်လာတဲ့နေ့အများနိုင်ငံတကာမှကျင်းပပြုလုပ်ရရှိတဲ့အလှမယ်ပြိုင်ပွဲများကိုသွားရောက်ရှင်ပြိုင်လေးရှိပြီးတော့ကမ္ဘာအလယ်မှာမြန်မာဟုလူတိထင်ရှားရရှိပြီးတော့အောင်မြင်မှုများစွာစမ်းဆောင်မှုများစွာလည်းရှိခဲ့ပါတယ်ရှင်။အခုဆိုင်တော့မိဘပြည်ညီကောင်းများတဲ့ Miss-Golden-land-Myanmar 2014ဒီပြိုင်ပွဲအကြောင်းအရာနဲ့ပတ်သက်ပြီးတော့သတင်းရယူတင်ဆက်ပေးကြပါတယ်ရှင်။မိဘပြည်ညီများရှင် Miss-Golden-land-Myanmar 2014ဟာဆိုရင်တော့ကျမတို့ကမ္ဘာအဆင့်အလှမယ်ပြိုင်ပွဲများဖြစ်တဲ့ Miss Earth, Miss Super Nation နဲ့ Miss Grand International နဲ့ Miss Intercontinental နဲ့ Face of Beauty ပြိုင်ပွဲဝင်များအတွက်ကျမတို့မြန်မာနိုင်ငံကိုစားပြုတဲ့အလှမယ်၅ဦးတို့ကိုရွေးချယ်ပေးမယ်။အကြီးအကျယ်ဆုံးအခမ်းအနားဆုံးအလှမယ်ပြိုင်ပွဲတစ်ခုလည်းဖြစ်ပါရဲ့ရှင်။အခုဆိုရင်တော့ Miss-Golden-land-Myanmar 2014မှာပြိုင်ပွဲဝင်ကြမယ်။စကားတင်ပြိုင်ပွဲဝင်အယောက်25ယောက်ရှိပါတယ်။အခုဆိုရင်တော့ Miss-Golden-land-Myanmar 2014ပြိုင်ပွဲဝင်ကြမယ်။ဒီပြိုင်ပွဲဝင်25ယောက်ဆိုရင်တော့ကျမတို့မြန်မာပြည်အလဲပိုင်းတို့လေးလာရေးခီးစဉ်ထွက်ခွာမှာဖြစ်ပါတယ်။မြန်မာပြည်များအတွက်ဒီ Miss-Golden-land-Myanmar 2014ပြိုင်ပွဲဝင်များနဲ့အတူကျမတို့ Skynet Update ဖွဲ့တာဒီခီးစဉ်နဲ့လိုက်ပါပြီးတော့ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။အခုဆိုရင်တော့ကျမတို့ဒီကနေ့2024ခုနှစ်ဇူလိုင်လ29ရက်နေ့မှာဆိုရင်တော့ကျမတို့နေ့လယ်ပိုင်းကရန်ကုန်မြို့နဲ့စတင်ခွက်ခွာလာခဲ့ပါတယ်။အခုဆိုရင်တော့125မိုင်ကိုရောက်ရှိခဲ့ပါပြီရှင်။မြန်မာပြည်များအတွက်ကျမတို့ဆက်လက်ပြီးတော့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့ကျမတို့မြန်မာနိုင်ငံရဲ့တာယာလှပတဘာဝရှုကင်းများနဲ့အတူ Miss-Golden-land-Myanmar 2014မှာပြိုင်ပွဲဝင်ကြမယ်။ပြိုင်ပွဲဝင်များရဲ့ရှင်းကုန်းတဲ့စကားများများကိုလည်းမေးမြန်းပြီးတော့တင်ဆက်ပေးခဲ့မှာကိုအားလုံးကလည်းဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြပါအောင်လားရှင်။ရှင်အခုဆိုရင်တော့ကျမတို့မြန်မာနိုင်ငံကိုကိုးစားပြီးမယ် Miss-Golden-land-Myanmar 2014ရဲ့စကားတင်အယောက်25ယောက်ပဲဖြစ်ပါရဲ့ရှင်မြန်မာပြည်သူများအတွက်တို့တွေကိုတဦးချင်းစီမိတ်ဆက်ပေးမှာဖြစ်ပါရဲ့ရှင်ကဲညီမလေးနာမည်လေးနဲ့ခန်းနာမည်အရင်ဆုံးနေမိတ်ဆက်ပေးပါအောင်နော်မင်္ဂလာပါရှင်ညီမကတော့ Miss-Golden-land-Myanmar နန်းဆန်ဖြစ်ပါရဲ့ရှင်အသက်ကတော့23နှစ်ပါ BSCIC နဲ့ဖွင့်ရထားပါရဲ့ရှင်စကိုင်းတိုင်းထက်ပိုင်းမဲဆာနေဝင်ရောက်ရှင်မြိုင်ကြီးဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါရှင်။တမီးရော Miss-Golden-land 2 page ဖြစ်ပါတယ်။အသက်ကတော့22နှစ်ရှိပါပြီ။ BA Chinese, BA English, Diploma in Human Resource Management နဲ့ကျောင်းပြီးထားပါတယ်ရှင်။60မြို့နယ်ကလာရှင်ပြည်ချင်းဖြစ်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။တမီးရော Miss-Golden-land 3 ဆုလုပ်ဖို့ဖြစ်ပါတယ်ရှင်။အသက်ကတော့16နှစ်ရှိပါပြီ။ရန်ကုန်တိုင်းအပယ်ဝင်ရောက်ရှင်ပြည်ချင်းဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ Okay မင်္ဂလာပါရှင်။ကျမကတော့ Miss-Golden-land 4 Medical ဖြစ်ပါတယ်ရှင်။အသက်ကတော့22နှစ်ရှိပါပြီ။ BA English နဲ့ပွဲရထားပါတယ်။ရန်ကုန်တိုင်းအပယ်ဝင်ရောက်ရှင်ပြိုင်ချင်းဖြစ်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။ Okay အားလုံးပဲမင်္ဂလာပါရှင်။တမီးကတော့ Miss-Golden-land 5ခိုင်လဲစင်မဲဖြစ်ပါတယ်ရှင်။အသက်ကတော့21နှစ်ရှိပါပြီရှင်။ BA German နဲ့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ကနေပွဲရရှိထားပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။Okay အားလုံးပဲမင်္ဂလာပါရှင်။တမီးရော Miss-Golden-land 6တင်းတဲ့ဖို့ဖြစ်ပါရဲ့ရှင်။အသက်ကတော့19နှစ်ပါ။ First year camp C တက်နေပါရဲ့ရှင်။ရန်ကုန်ကပဲလာရောက်ရှင်မြန်ကြီးဖြစ်ပါရဲ့ရှင်။အားလုံးကျေးဇူးတင်ပါရဲ့ရှင်။မင်္ဂလာပါရှင်။ကျမကတော့ Miss-Golden-land 7 maintenance ဖြစ်ပါရဲ့ရှင်။အသက်ကတော့22နှစ်ရှိပါပြီရှင်။ဥပဒေပညာဦးနောက်ဆုံးနှစ်အနေနဲ့သင်ယူနေတာဖြစ်ပါရဲ့ရှင်။ရန်ကုန်တိုင်းဒေသကြီးကပဲလာရောက်ရှင်မြန်ကြီးဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါရဲ့ရှင်။မင်္ဂလာပါရှင်။တမီးရော Miss-Golden-land 8 in Thee ဝင်ဖြစ်ပါရှင်။အသက်ကတော့20ရှိပါပြီ။ IC test ရကိုတင်ယူလေ့လာနေပါရရှင်။မြေကြီးနားမြောက်လာအောင်ရှင်ပြိုင်ချင်းဖြစ်ပါရှင်။ပြည်သက်ကြီးအားလုံးလည်းကိုကြီးကျမ်းမာတဲ့စိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။တမီးကိုလည်းအားပေးပါအောင်လို့မင်္ဂလာပါရှင်။ကျမကတော့ Miss-Golden-land 9ဖူးမြတ်ချက်ဖြစ်ပါရရှင်။အသက်ကတော့19နှစ်ရှိပါပြီရှင်။ WFM မှာ third year BA German ကိုလေ့လာတင်ယူနေပါရရှင်။စကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်ကနေဝင်ရောက်ရှင်ပြိုင်တာဖြစ်ပါရရှင်။အားလုံးကိုကျေးဇူးတင်ပါရရှင်။
မင်္ဂလာပါရှင်။တမီးရောမစ်ဂိုဒန်လန်10အကျွေးဖြစ်ပါရဲ့ရှင်။အသက်ကတော့17နှစ်ရှိပါပြီရှင်။ဒုတိယနေ့ရုခဝေရပါသားမှာပညာသင်ကြားနေရပဲဖြစ်ပါရဲ့ရှင်။ကရင်ပြည်နယ်ဖအံမြို့ကနေလာရောက်ရှင်ပြန်နေရပဲဖြစ်ပါရဲ့ရှင်။ပြည်သက်ဒီအားလုံးစိတ်ချမ်းသာကြီးကိုယ်စမ်းမခြင်းနဲ့ပြည့်စုံပြီးတော့ကောင်းသောနေ့လေးများကိုလည်းပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးပါရဲ့ရှင်။ အားလုံးပဲမင်္ဂလာပါရှင်။တမီးရောမစ်ဂိုဒန်လန်11နံပါတ်ဖြစ်ပါရဲ့ရှင်။အသက်ကတော့22နှစ်ရှိပါပြီရှင်။ဘီဇနက်မန်နေဂျ်မန့်ကိုမာစတာဒန်တက်ရောက်နေပါတယ်။ရွှေကူမြို့ကချင်ပြည်နယ်ကနေပြီးမှလာရောက်ရှင်ပြန်ခြင်းဖြစ်ပါရဲ့ရှင်။တမီးရောနှစ်25ရာစလုံးကိုအားပေးပါအောင်လို့မိဘဗီဒီယိုအားလုံးစိတ်ချမ်းသာခြင်းကိုဤဆက်မှခြင်းနဲ့ပြည့်စုံကြပါစေရှင်။ မင်္ဂလာပါရှင်။တမီးရောမစ်ဂိုဒန်လန်12 2020ဖြစ်ပါရဲ့ရှင်။ BA Russian Warrior for the Jambi Tavi Aku, Diploma in Hotel and Tourism, National Management College, Mantani Vaishi. Tamil Sangano, Apichavao, Lopjamashi, Colonel, Pretamia, Alo, let's say Chana Jenko, Jamajin, Tis on Hanjava, Zedo, Sumogang, Tambi Vaishi. Skyna Pretamia, Alo Ming Lavashi, Maro, Miss Grandland, the Dean, Tumianu Pipareshi, Atakar, Nasato Nishi Babishi, Pim Yamane, Jamdiva Babishi, Shangoa, Pawishi, Pipareshi, Viva Pidumia, Alo, Say, Tanajin, Kui Jamajin, a piece of Javazi, Lutomia Tiniani, Sutompi Vareshi, Alo, Jesu de Marashi. Alumay Mingalabashi, the Miaro, Miss Coronel 14 M. Jasan Pipareshi, the Mita Ganasa, the Nishibabi, the S. Mess Nedge on Vita Vareshi, Alo, Jesumia de Marashi. How Alumay Mingalabashi, the Miaro, Miss Coronel 15 had deep to buy it, the Garasa Kondanipa, IGCSE of Jesuita Vareshi, Jesumia de Marashi. Alumay Mingalabashi, tomorrow, Miss Coronel 16, Tanago Pipareshi, the Pipanabi wanted to shoot me, we will be Alum, say Jamajin, go each and other in Pizumiavashi. စကိုင်းနက်ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ညီမတို့မစ်ဂိုရန်လန်17အီမွန်ခိုင်ဖြစ်ပါရှင်အသက်ကတော့22နှစ်ရှိပါပြီရှင်ရန်ကုန်ဘဝရောက်ရှင်ပြိုင်နာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါရှင်စကိုင်းနက်ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ညီမတို့မစ်ဂိုရန်လန်18နီနီမင်းသူပဲဖြစ်ပါရှင်အသက်ကတော့22နှစ်ရှိပါပြီရှင်ရန်ကုန်တိုင်းကပဲလာရောက်ရှင်ပြိုင်ခြင်းဖြစ်ပါရှင်အားလုံးကျေး
ှင်။မန္တလေးတိုင်းရလာအောင်ရှင်ပြိုင်နာဖြစ်ပါရဲ့ရှင်။ပရိသတ်ကြီးအားလုံးစိတ်ချမ်းသာခြင်းကိုကြမှာပြည့်စုံကြပါစေရှင်။အားလုံးပဲမင်္ဂလာပါရှင်။သမီးကတော့ Miss Golden-land 28မြတ်ချက်ဖြစ်ပါရဲ့ရှင်။အသက်ကတော့22နှစ်ပါရှင်။ချောင်းဆုံမြို့နယ်ဘလူးကျုံမွန်ပြည်နယ်ကနေလာရောက်ရှင်ပြိုင်နာဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်ညီမတို့ Miss Golden-land 21ရွှမ်းမိဖြစ်ပါရဲ့ရှင်မိဖပြည်သူများအားလုံးကိုစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်ညီမတို့ Miss Golden-land 22 Angel Lemon ဖြစ်ပါရဲ့ရှင်အသက်ကတော့18နှစ်ရှိပါပြီရှင်မန္တလေးမြို့နယ်လာရောက်ရှင်ပြိုင်ခြင်းဖြစ်ပါရဲ့ရှင်အားလုံးပဲမင်္ဂလာပါရှင်ညီမတို့ Miss Golden-land 23 Chis No Aung ဖြစ်ပါရဲ့ရှင်အသက်ကတော့18နှစ်ရှိပါပြီရှင်ရန်ကုန်ဘယ်လာရောက်ရှင်ပြိုင်နိုင်ဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါရှင်ညီမကတော့ Miss Golden-land 24ရှင်ဝင်နိုင်ဖြစ်ပါရဲ့ရှင်အသက်ကတော့19နှစ်ရှိပါပြီရှင်အမျိုးသားစီမံခန့်ခွဲမှုပညာကောလိပ်မှာ Business Management ဘာသာရပ်ကိုသင်ကြားနေပါရဲ့ရှင်ဇာတိကတော့ရန်ကုန်မြို့ဇာတိပဲဖြစ်ပါရဲ့ရှင်ပြည်သက်ကြီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရှင်အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့ Miss Golden-land 25ရှင်လဲဝင်ဖြစ်ပါတယ်ရှင်အသက်ကတော့18နှစ်ရှိပါပြီရှင်ရန်ကုန်မှာပဲလာရောက်ရှင်ပြိုင်ခြင်းဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဒီပါပြည်သူများရှင်အခုဆိုရင်တော့ Miss Golden-land မြန်မာ2014ရဲ့စကားတင်ပြန်ဝင်ဝင်အယောက်25ရောက်ကိုမိဘပြည်သူများတို့မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်မိဘပြည်သူများတို့အခု Miss Golden-land မြန်မာ2014ရဲ့စကားတင်ပြန်ဝင်ဝင်များရဲ့လေးလာရေးခီးစဉ်ကိုကျွန်မတို့ Sky နဲ့ Update ဖွင့်ထားတဲ့ဆက်လက်ရိုက်ကူးတင်ဆက်ပေးတော့မို့ဆက်လက်ဆက်မြောက်တိကျအားပေးကြအောင်လားရှင်ဆက်လက်ပြီးတော့ခီးထွက်ခါလာခဲ့တာနေပြည်တော်ကိုညနေပိုင်းမှာရောက်ရှိလာခဲ့ပါတယ်ရှင်ပြည်ပပြည်များရှင်ဒီ Miss Golden-land မြန်မာပြိုင်ပွဲဝင်များရဲ့တွင်ရောစိတ်ထားနဲ့ဟီမဲချက်ကတော့အခုရှင်ပြိုင်ရရှိရဲ့ Miss Golden-land မြန်မာပြိုင်ပွဲကြီးဟာမြန်မာနိုင်ငံကိုစားပြုအလှမဲ့တယောက်ဖြစ်တာနဲ့ညီတက်ညီလက်ညီအကောင်းဆုံးကြိုးစားရှိပြိုင်ကြမယ့်ပုံရိပ်တွေကတော့ခီးပန်းပေမဲ့မျက်နှာထက်မှအထင်သာဖြစ်ပေါ်ရရှိပါတယ်နေပြည်တော်ကိုရောက်ရှိတဲ့အခါမှာတော့ကိတ္တခဏအနားယူကြပြီးတော့ကျမတို့ဖွဲ့သားများဟာဆက်လက်ပြီးတော့နေပြည်တော်ရဲ့အထင်ကရနေရာဖြစ်တဲ့ရေပန်းဥယျာဉ်ကိုတွားရောက်လေ့လာခဲ့ကြပါရစေ။
ရေပန်းဥယျာဉ်ကြီးကတော့အမတန်မှတာယာလှပလာပါတယ်ရေပန်းဥယျာဉ်ကိုရောက်တဲ့အခါမှာနေပြည်တော်မှာရှိတဲ့မြို့ကန်များကကျမတို့ Miss-Golden-land မြန်မာပြည်ပေါ်ဝင်များကိုလာရောက်နှုတ်ဆက်ကပျော်ရွှင်စွာနဲ့အမှတ်တရတဲ့ပုံများကိုလာရောက်ရေကူးခဲ့ကြပါတယ်ရှင်နာမှာတော့နေပြီးတော့ဥဖာဒတန်ဒီစီတီရောမြကြီးကိုတရားဖွင့်ပြောခဲ့ပါတယ်ပြပါပြများရှင်ကျမတို့ရောက်ရှိတဲ့အချိန်ဟာနားပိုင်းဖြစ်တာနဲ့အညီကျမတို့အနေနဲ့စီတီတော်မြကြီးကိုရွှေရောင်တဝင်းဝင်းနဲ့အလွန်တက်ပဲစွာဖြင့်ဖူးမြော်ခွင့်ရရှိခဲ့ပါသည်ကျမတို့ Miss-Golden-land မြန်မာပြည်ဝန်ဝင်များရဲ့မြန်မာမိတ်ကလေးဖြစ်တာနဲ့အညီကျမတို့မြန်မာရိုးရာအဝတ်အစားများကိုဝတ်စားစင်ရင်ထားရတာဆိုရင်လည်းအမတန်မှချက်တရေရှိလာပါတယ်။ပြပါပြများရှင်ကျမတို့ရဲ့ Miss-Golden-land မြန်မာနိုင်ငံအလဲပိုင်းခီးစဉ်ရဲ့ဒီနေ့ပထမနေ့ခီးစဉ်အတွေ့အကြုံများကိုပြည်ဝန်ဝင်တချို့နဲ့တွေ့ဆုံပြီးတော့လည်းမေးမြန်းဖြစ်ခဲ့ပါသေးတယ်။ညီမလေးမင်္ဂလာပါရှင်။ Okay ပါမမင်္ဂလာပါရှင်။ Okay ပါညီမလေးရဲ့နာမည်နဲ့ညီမလေးခါနာမည်လေးကိုအရင်ဆုံးအနေနဲ့မိတ်ဆက်ပေးပါရှင်။ Okay ပါရှင်။ညီမကတော့ Miss-Golden-land 22 Angel လို့မုံမဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒီနေ့မှာဆိုရင်တော့ Miss-Golden-land မြန်မာ2014ရဲ့ခီးစဉ်တစ်ခုရဲ့ဒီနေ့ပထမနေ့မှာပေါ့နော်ညီမလေးညီမလေးရင်တဲ့ခန်းစားချက်လေးကိုအရင်ဆုံးအနေနဲ့မျှဝေပြပါအောင်နော်ဟုတ်ကဲ့ပါညီမတို့ဒီပေါ့နော် Miss-Golden-land family တွေနဲ့ပေါ့နော်အားလုံးစစ်စစ်လုံးညီညီနဲ့ပျော်ရွှင်တဲ့ခီးတွားအတွက်ညီမအရန်ကိုဝမ်းသာမိပါတယ်ဒီလိုမျိုးဖြစ်လာလိမ့်မယ်လို့လည်းမထင်မိပါဘူးဒါပေမဲ့မဖြစ်လာမျောလင့်ထားတာတွေဖြစ်လာတော့ညီမအရန်ပျော်ပါတယ်စစ်စစ်လုံးနဲ့ပျော်ရွှင်အားလုံးကနေကြတဲ့အတွက်ညီမကိုဖိမကူညီကြတဲ့ညီမအရန်လည်းဝမ်းသာပါတယ်အားလုံးလည်းဒီလိုမျိုးစိတ်မျိုးထားနိုင်ကြပါစေလို့ညီမဆုတောင်းပေးလိုက်ပါတယ်ရှင်ညီမတို့ပါဗောနော်အဖီစာတောက်ဆိုင်မှာစားရတယ်အားလုံးကဗောနော်နေပြီးတော့လာတယ်နေပြီးတော့ပြီးလမ်းမှာဖီစာတောက်ဆိုင်မှာဝင်စားရတယ်စားတဲ့ချိန်မှာလည်းအားလုံးကဗောနော်ကိုဟင်းသူဟင်းဆိုရောခွဲမနေတော့မယ်နဲ့အကုန်လုံးရောပေါင်းပြီးရောစားကြပါတယ်အဲ့ဒါစီလုံးညီညွတ်မှုတစ်ခုဗောနော်အဲ့ဒါပြီးရင်ဟိုတယ်ကိုလာတယ်ဟိုတယ်လာတဲ့အခါကျတော့လည်းအားလုံးကဗောနော်တခန်းကို၅ရောက်အိပ်ရပါတယ်အဲ့ဒီတော့လည်းအားလုံးကစီလုံးညီညွတ်နဲ့ခေါ်ကြဖီမကူညီကြဟိုအလုပ်ပေးကြဒါလုပ်ပေးကြနဲ့အားလုံးကပျော်ရွှင်တဲ့ဖီမကူညီကြတဲ့အတွက်ညီမအရန်ဝမ်းသာပါတယ်ရှင်ဟုတ်ကဲ့ပါရှင်ဘောနော်နေပြည်တော်ရဲ့ရေပန်းဥယျာဉ်သွားတဲ့အချိန်မှာလည်းပရိသတ်တွေညားရညီမတို့အားပြရအတွက်ညီမအရန်ကိုစိတ်ပြတ်နေပျော်ရွှင်ပြကြည်နင်းနေပါတယ်အခုဆိုရင်လည်းဘောနော်ဥပ္ပရတန်ဒီဖျားပေါ်ရောက်ရှိလို့နေပါတယ်အဲ့ဒီမှာလည်းပရိသတ်တွေညားရညီမတို့ဘောနော်မျော်လင့်မျော်ဘောနော်အားပေးနေကြတဲ့အတွက်ညီမတို့အရန်ဝမ်းသာမိပါတယ်သူတို့အဲ့ထက်လည်းပို့ပြီးအားပေးနိုင်ပါစေလို့ညီမပို့ပြီးတော့ညှော်လင့်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ညီမအားပေးတဲ့ပရိသတ်တွေရှိတဲ့အတွက်ညီမအရန်ဝမ်းသာမိပါတယ်ညီမကိုမြညာဝေဖန်ကြပါလို့ညီမပြောချင်ပါတယ်ရှင်ညီမကိုလည်းဆက်ပြီးတော့အားပေးကြပါညီမမတိရဆိုရင်လည်းတွင်တင်ဆုံးမကြပါလို့ညီမပြောချင်ပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ရှင်မင်္ဂလာပါရှင်တမီးရတော့ Miss-Golden-land 2 ပဲဖြစ်ပါတယ်ရှင်ဒီနေ့ကတော့ရှင်တမီးတို့ Miss-Golden-land family ရဲ့ excursion trip အနေနဲ့ရန်ကုန်ကနေနေပြည်တော်ပထမဆုံးစတင်ထွက်ခွာခဲ့ပါတယ်ရှင်နေပြည်တော်ရောက်ချင်ပါပဲဒီပဲဥယျာဉ်တို့တောက်ရောက်လည်းပဲခဲ့ပါရဲ့ဒီပဲဥယျာဉ်မှာလည်းပြိတက်တွေတခဲနဲ့အပေးမှုရခဲ့ရပေါ့နော်အန်အော်ပါတကယ်ကိုကြည်နူးမိပါရှင့်ပြီးတော့နေပြီးတော့ဒီပဲဥယျာဉ်နေတစ်စက်ဖျားကိုလာရောက်ခဲ့ပါရရှင့်ခုဖျားပေါ်မှာပါရှင့်ဟုတ်ကဲ့တမီးတို့ကခီးထွက်ထွက်လာခြင်းမှာပဲတက်ချင်းနေတူတူဆိုကြရပေါ့နော်ဒီပုံ
အကုန်လုံးတညီတဲ့တခြင်းတွေဆိုကြမုတ်တေစားကြနဲ့တကယ်ပြောဖို့ကောင်းပါရဲ့ရှင်ဟုတ်ကဲ့ပြန်ပွဲကလေရည်ရွယ်ချက်အရန်ကောင်းပါရဲ့ရှင်မာတိုက်တဲ့တစ်ခုကျင်စီရလဲအတိတ်ပဲရှိရတိုက်သေးတွေတိတ်ပဲရှိရတိုက်သေးတွေကြည့်ပါရဲ့ရှင်မာဒီပြန်ပွဲကတော်ကြီးကောင်းတယ်လို့မြင်ပါရဲ့ရှင်ဟုတ်ကဲ့ Facebook ပေါ်မှာလဲတမီးကို like လုပ်ပြီးမဲ့ပေးလို့ရပါရဲ့ရှင်တမီးကတော့ ชวนแล้วจ้ะပါซิลูกสุดท้ายไปไล่ไปရှင်အားလုံးပဲမင်္ဂလာပါရှင်တမီးကတော့မစ်ကိုရလန်3ဆူလပ်ပို့ဖြစ်ပါရှင်ဒီနေ့ကတော့ညီမတို့ပေါ့เนาะညီမနိုင်ငံမျိုးတော့နေပြောမျိုးကြီးပေါ့เนาะဒီမစ်ကိုရလန်ညီမ family နဲ့ ပေါင်းလာရခါကျတော့လည်းအခုtrip ထွက်တဲ့ခါကျတော့ပို့ပြီးတော့ရှင်းနီလာကြရပေါ့เนาะအရင်ကထပ်ပို့ပြီးတော့စီစလုံးရှိလာကြရလို့လည်းထင်ပါရဲ့ရှင်ဟုတ်ညီမအဓိကပေါ့เนาะဒီပြိုင်ပွဲဝင်ပြိုင်ဖြစ်ခဲ့ရတော့ညီမနိုင်ငံကိုစားပြုမစ်ညီမတယောက်ဖြစ်ချင်ပါတယ်ဒါတော့ညီမမှာအရင်ကရှိခဲ့ရည်ရွယ်ချက်ပေါ့เนาะဒီရည်ရွယ်ချက်ကိုညီမပြည့်အောင်ပေါ့เนาะအခုဒီ organizationနဲ့လက်တွဲပြီးတော့ညီမဒီပြိုင်ပွဲကိုဝင်ပြိုင်ဖြစ်ခဲ့ရပါပြီးတော့ဒီညီမနိုင်ငံအတွက်ညီမအနေနဲ့ပေါ့เนาะတန်နိုင်သလောက်တန်နိုင်ရနေပြီးတော့ကိုကြီးပံ့ပိုးပေးချင်ပါတယ်အားကြောင့်မလို့လည်းဝင်ပြိုင်ဖြစ်ခဲ့ရပါရှင်ညီမဒီပြိုင်ပွဲကိုပေါ့เนาะဝင်ပြိုင် ဖြစ်ခဲ့ရာညီမရွေးချက်ကြောင့်မှဒါကြောင့်မလို့လဲပြည်သက်ကြီးရဲ့အားပေးမှုတွေညီမအမှန်တကယ်လို့ရောညီမ 2014 ပြိုင်ပွဲဝင်များရဲ့လေးလာရေးခီးစဉ်တစ်ခုဖြစ်တဲ့ရန်ကုန်မှာနေပြည်တော်တို့ခီးစဉ်တစ်လျှောက်လုံးကိုညီမပြည်သူများသိရှိနိုင်ဆိုတဲ့ကျွန်တော် Skype နဲ့ update ဖွဲ့ထားတဲ့တောက်လျှောက်ရိုက်ကိုတင်ဆက်ပေးရရှိပါရရှင်ဒီကနေ့နေပြည်တော်ခီးစဉ်မှာဆိုရင်လည်းနေပြည်တော်မှာရှိတဲ့အထင်ကရီးယားတစ်ခုဖြစ်တဲ့နေပြည်တော်ရေပန်းဥယျာဉ်ကိုတောက်ရောက်လေ့လာခြင်းဥပါဒာတန်စီတော်မြတ်ကြီးကိုလှရောက်ပူမြော်ခြင်းမြင်ကွင်းအဆောင်လေကိုညီမပြည်သူများအနေနဲ့သိရှိခွင့်ရတဲ့အတွက်ကျေးဇူးနဲ့အားရလိုက်မယ်လို့ယုံကြည်မိပါရရှင်ညီမပြည်သူများရှင် Miss-Golden-land-Myanmar-l စတင်ကဇူလိုင်လ 30 ရက်နေ့ထိကြာမြင့်မယ်လို့လည်းသိရပါရရှင်ကျွန်တော်လုံးဝပြည်သူညီကောင်များအတွက်ဆက်လက်ပြီးတော့ဒီခီးစဉ်ကိုတောက်လျှောက်ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အားလုံးကလည်းဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြဖို့ဒီစီစဉ်ရတဲ့စင်ဖိတ်ခေါ်အပ်ပါရရှင်ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုကြည့်ရှုအားပေးခဲ့ကြတဲ့ကျေးဇူးများတင်ရှိပါရရှင်